င်္ဂလာပါရှင်။ MCA သတင်းဌာနရဲ့ question time အစီအစဉ်ကကြိုဆိုပါရစေ။ဒီအစီအစဉ်ကနေအမှုပညာရှင်တွေကိုဖိတ်ခေါ်ပြီးတော့သူတို့ရဲ့လက်တလုံးအမှုပညာလှူရှာမှုတွေနဲ့ပတ်သက်ပြီးတော့တွေ့ဆုံမေးမြန်းတင်ဆက်ပေးနေတဲ့အစီအစဉ်လေးဖြစ်ပါတယ်။ဒီကနေ့ question time ရဲ့အစီအစဉ်လေးကိုဖိတ်ခေါ်ထားတဲ့သူကတော့ဒါပထမအဦးဆုံး first တကူတော့ဖြစ်ထွက်ရှိမယ်။ဒါဒုတိယမြောက်ပထမအဦးဆုံးချစ်သူဆိုတဲ့ဒါ title လေးနဲ့ထွက်ရှိသွားမယ်တည်တံ့ရှင်တွေဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအကိုကြီးအရင်ဆုံးအကိုနာမည်လေးနဲ့မိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကျွန်တော်နာမည်ဇွဲလေးပါခင်ဗျာ။โอเคပါရှင်ဟုတ်ကဲ့ပါအကိုဒါဒုတိယမြောက်ပထမဦးဆုံးချစ်သူဆိုအကိုရဲ့ first တကူတော်ခွေပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့အကိုအဲ့ဒါဘယ်နေ့ထွက်มาလဲကျွန်တော်ဒီ Christmas ပေါ့เนาะဒီဇင်ဘာဒီဇင်ဘာ25ရက်နေ့ Christmas မှာကျွန်တော်ထွက်มาပါဟုတ်ဟုတ်ကဲ့ Oreo အနေနဲ့လည်းပဲဟုတ် Oreo အနေနဲ့ပဲထွက်ပါခင်ဗျာဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအကိုဒီအခွေစလို့ဖြစ်တဲ့အကိုပြောပြပါအောင်ရှင်ဘယ်အချိန်လောက်ကနေပြီးတော့စပြီးတော့လုပ်ဖြစ်ခဲ့တာဒီအခွေစလို့ကိုကျွန်တော်စပြီးတော့စူးစမ်းခဲ့တာ3-4 နှစ်လောက်ရှိပါเนาะအဲ3-4နှစ်တော့ကျွန်တော်စစူးစမ်းခဲ့တယ်ပြီးတော့ဒီကျွန်တော်ဟိုတချင်းတွင်းတွင်းနဲ့စတူဒီယိုကစတူဒီယိုပိုင်ရှင်ပေါ့သူကနေပြီးတော့ဦးဝင်းစောကနေကျွန်တော်ကိုအမင်းဒီလိုမင်းတချင်းနေဘာလုံးမှာလဲတချင်းနေကောင်းရတာနဲ့ဘာလို့ဟိုရှေ့ဆက်မတိုးလဲပေါ့အဲ့လိုမျိုးကျွန်တော်လည်းပြောတယ်အခက်ခဲရှိတယ်ပြောတာနော်ဒီလိုမျိုးလို့အတွက်ဆန်လည်းခက်ခဲရှိတယ်အဲ့တော့သူကလည်းမင်းအော်ဒီယိုစီဒီလုတ်မထုတ်ပေးမယ်ပေါ့နော်အဲ့လိုမျိုးလုတ်နေလို့ねကျွန်တော်ဒီအဲဒီကျွန်တော်ဒီ2018ပေါ့3လပိုင်းလောက်တည်းကျွန်တော်စပြီးတော့ဒီဟာလေးကိုအကောင့်တွေพอเก็บเก็บได้ป่ะเนาะฮะโอเคป่ะกูดีกวยถั่วปิดเก็บได้เฉยมาอะกูดาปฐมอู้ซงเฉยสุดแล้วอะกูอนิเนี่ยอะแคกแค่เลยတော့ရှိเก๋มาป่ะเนาะอะกูอะห่านี้เลยฉะหลอกเปียๆไปป่ะอะแคกแค่တော့ရှိเลยป่ะอดิก็แล้วจนโหเอ็งอ่ะนี่สตูดิโอปี้ได้แคกแค่ป่ะปฐมตรงอ่ะยังแคกแค่จนมะแน่ตัวเลยไอ้อะลูกก็นี่ပြီးတော့ญาจูดีเซนเนี่ยมะแน่จ๋าจนเอทมิ้นซาไอ้มาเมียนทมิ้นซาทมิ้นซาจนสตูดิโอตั๋วเลยสตูดิโอก็เลยจนยิ้นเซ็งปั้นจ๋าอจ่อป่ะเนาะมัญญาก็ไม่ตายสตูดิโอตั๋วเลยตั๋วไอ้အားရပါအမြဲတမ်းတော့တွားပြီးတချင်းတစ်ပုတ်လောက်တင်းလို့ရှိရင်ကျွန်တော်တဏီကုံရောအဲဒါပထမဆုံးကျွန်တော်အခက်ခဲပေါ့ပြီးရင်ကျွန်တော်နောက်တစ်ခုအခက်ခဲကျကျွန်တော်ဒီတချင်းထဲမှာပါတယ်မုံတချင်းလေးပေါ့နော်ကျွန်တော်မုံပြတဲ့အတွက်မုံတချင်းလေးကျွန်တော် run ရတယ်အဲ run တဲ့ချိန်မှာဟိုတီလုံးတစ်ခုကိုကျွန်တော်3မျိုးသွားတာဆိုတီလုံးတစ်ခုကိုကျွန်တော်တဏီရောက်ပြေးရတယ်ငုံမှာဟိုမုံအကြောင်းတီးတတ်တဲ့တချင်းဆိုလို့ရှိရင်ကျွန်တော်ဟိုဘက်ကိုအဲတပင်းတော့တာဝါဘက်ကိုကျွန်တော်ပြေးရတယ်မြန်မာ tradition เนี่ยဘက်ကိုသွားရဆိုကျွန်တော်မြောက်တကုံပြေးရတယ်အကိုပိုးဆွေးရစီကျွန်တော်ပြေးရတယ်အဲ့တော့၃နေရာတော့ကျွန်တော် run နေရပါတော့တောင်ထဲမြောက်ပြေးနေရတယ်ကျွန်တော်ရှိတယ်အဲ့ဒါကျွန်တော်ဒုတိယခက်ခဲပေါ့နောက်တစ်ခုကတော့ဒီအခွေထွက်ဖို့ကိုကျွန်တော်ဟိုအစိုးရတွေလိုက်ပြီးတော့ပြောရတယ်အကူကြီးတကယ်ချင်းနေကအကုန်လုံးကလည်းဟိုပြောရမယ်ရန်စူးစမ်းအပြေးတယ်ပေါ့နော်ကျွန်တော်လည်းချက်တယ်ချက်ပြီးတော့စူးစမ်းပြီးဝိုင်းမကူညီပေးကြတယ်သူတို့နဲ့လည်းကျွန်တော်ကီးရီသွားညှိတယ်အဲကီးညှိတဲ့ချိန်မှာလည်းကျွန်တော်အဲ့ဒါချိန်ကြီးအများကြီးကုန်လာပါတော့အဲ့လိုမျိုးသွားတယ်ပြီးတော့လည်းဟိုခက်ခဲရအများကြီးကြားတယ်အမှုပညာကြီးတကူမှမပါဘဲနဲ့လည်းကိုညီပေးကြတယ်ဒါသူတို့လည်းကျွန်တော်ကျေးဇူးတင်တယ်ခက်ခဲတွေအများကြီးကြားရရပဲအကုန်လုံးပေါ့နော်ဘာမှဟိုအမှုပညာကြီးမရှိဟိုချင်းမယူပဲနဲ့အကုန်လုံးလာပြီးအားဖြည့်ပေးကြတယ်ဒီခက်ခဲတွေအတွက်ကိုကျွန်တော်အဲ့ဒီအစိတ်လေးတကူနဲ့ဒါကျွန်တော်တော်တော်ပြောရပါတယ်ဟုတ်ကဲ့ပါအကိုဒီအခွေထုတ်ဖြစ်တဲ့ရည်ရွယ်ချက်လေးလည်းသိကြပါလားဟုတ်ဒီအခွေထုတ်ဖြစ်တာကတော့ကျွန်တော်ရဲ့ဟို10နှစ်တာပေါ့နော်ကျွန်တော်ဂီတသက်သန်10နှစ်တာမှာကျွန်တော်ပထမဆုံးအခွေဖြစ်တဲ့ဒီအခွေရဲ့ရတဲ့ပတ်စံအောင်လည်းကျွန်တော်ဟိုမွန်ပြည်နယ်ပေါ့နော်ကျွန်တော်ကဘလူးဂျွန်သားဖြစ်ပေမဲ့အတိုင်းဘလူးကျွန်တော်ဒီမွန်ပြည်နယ်တခုလုံးကရှိတဲ့စာပေတင်ဖို့ခက်ခဲတဲ့ကလေးတွေအကြောင်းတက်ဖို့ခက်ခဲတဲ့ကလေးတွေကိုကျွန်တော်ဒီအခွေရရတဲ့ခေကကျွန်တော်လှူရမယ်ဒီအခွေရရမယ့်ပတ်စံအခွေရောင်းလို့ရတဲ့ပတ်စံတွေရတယ်ဘသူမှကျွန်တော်လည်းမသုံးဘူးကျွန်တော်ဒီကိုညီပေးရတဲ့အမှုပညာသမားရရှိမယ်နောက်တီးတီးဆိုတွေရှိရယ်နောက်ပြီးတော့ကျွန်တော် music composer ပေါ့နော်ဒီသမားရလည်းရှိရယ်သူတို့ကိုလည်းကျွန်တော်ဘသူမှလည်းမပေးဘူး producer ကိုလည်းကျွန်တော်မပေးဘူးဒီရပတ်စံအခုဟို5သိန်းရရဆိုလို့ရှိရင်5သိန်းမှရရဆိုကျွန်တော်နောက်ထပ်ကျွန်တော်တတ်မှတ်ထားတဲ့အငွေမောက်မရဘူးဆိုကျွန်တော်ထပ်ဖြည့်မယ်ကျွန်တော်အဲ့ဒီဖြည့်ပြီးတော့ကျွန်တော်ထပ်ပြီးယူလမ်းဖို့လေကျွန်တော်စဉ်းစားထားပါတယ်ဟုတ်ဟုတ်ကဲ့ပါအကိုဒီခွေထဲမှာဆိုလို့ရှိရင်တခြင်းဘယ်နှပုတ်ပါလဲကိုဟုတ်ဒီခွေမှာတခြင်းကတော့10ပုတ်ပါတယ်ညဟုတ်ကဲ့ဘယ်လိုတခြင်းမျိုးစားရရောအခုအကိုကမွန်လူမျိုးဆိုတော့မွန်တခြင်းလေးတွေလည်းပါတယ်ပေါ့နော်အဲ့ဒါလေးတွေရောအကိုဘယ်လိုပုံစံမျိုးလေးနေအကိုဆိုတာလဲအဲကျွန်တော်ကတော့ဒီခုနောက်ပိုင်းကတော့ကျွန်တော်ဟိုလိုပေါ့နော်ကျွန်တော်ဂန်စတာပုံစံမျိုးလေးမဟုတ်ဘူးညရက်အကျန်းနေမဟုတ်ဘူးချစ်ချင်းပုံစံမျိုးတွေပါတယ်များများသောသောအချစ်ချင်းတွေပေါ့နော်အားလေးလှုပ်ထားတယ်ပြီးတော့ဒီ tradition တွေကြတော့လေမွန်ဖြစ်ပေမဲ့ကျွန်တော်ဒီ rap guitar ကိုပဲကျွန်တော်မြန်လို့ရအောင်ကျွန်တော် rap guitar နဲ့ကျွန်တော်မြန်မာဆိုထားတယ်ပြီးတော့တကယ်ချင်းဝဒီရနေပြီးတော့သူကမြန်မာလိုပဲဆိုထားပါတော့နော် traditional လေးကိုကျွန်တော်တမျိုးပြန်ပြီးပြောင်းတာပေါ့ကျွန်တော်စိတ်ကူးနေပြန်ပြီးပြောင်းတာတယ်ကျွန်တော်အဲကျွန်တော်ရက်ွက်အကြောင်းပေါ့ကျွန်တော်ရက်ွက်ကိုသားပြီးချင်းလေးကျွန်တော်ထည့်ထားတယ်နောက်ပြီးတော့ဒီမှာအချစ်ချင်းလေးဖြစ်တယ်ပြီးတော့ကျွန်တော်ဟိုမွန်မင်းသမီးပေါ့နော်ကျွန်တော်မွန်မင်းသမီးဖြစ်တဲ့အဲနာမည်ကြီးတေယုဆောင်အီချောဘူကြောင့်လည်းရေးရတဲ့ချင်းလေးပဲပေါ့အဲ့ဒါလေးလည်းနည်းနည်းလေးကျွန်တော်စမ်းတင်ပြီးရေးရတာဒါသူစီရခွင့်ပြုချက်ယူပြီးတော့ကျွန်တော်စမ်းတင်ပြီးရေးရတယ်အရန်လေးနားထောင်လို့ကောင်းတယ်ဒါကျွန်တော်အကျန်းကိုကျွန်တော်ပေးပြီးနားထောင်တော့အကုန်လုံးလည်းတော်များကြိုက်ကြတယ်အဲ့လိုမျိုးတော့တချင်းပုံစံလေး
type blue လေးကျွန်တော်အကုန်လုံးပြန်ချိန်တာလေဗျာဟုတ်ကဲ့အခုဒါအကိုရဲ့ first ခွေမှာဒါဒုတိယမြောက်ပထမဦးဆုံးချစ်သူဆိုပြီးနိုင်မပေးထားတာပေါ့နော်အခုအဲ့ဒုတိယမြောက်ပထမဦးဆုံးချစ်သူဆိုတော့ဟိုတိုက်တယ်ကဒီသချင်းနဲ့ရပဲအခုပြန်ပေးထားတာဟုတ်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 ဒီသချင်းနဲ့ရပဲပေါ့နော်ဒုတိယမြောက်ချစ်သူချင်းဒါကျွန်တော်ဒီຢာလေးတိုက်တယ်ထားမိတာကြတော့ကျွန်တော်ပထမမွန်ပွဲပေါ့နော်ကျွန်တော်ဆိုပြီးတယ်ဆိုလူငယ်တွေတွေ့ဆုံတဲ့ပွဲပေါ့2016 2019လာလားအဲ့လိုတော့ဖြစ်မယ်တကယ်ဗျအဲ့မှာပြည်သူ့ရေးမှာလို့တော့ကျွန်တော်ဒီသချင်းလေးကျွန်တော်ဆိုပြတယ်ဆိုပြီးတော့အကုန်လုံးကလေကျွန်တော်လူမျိုးကလေလူငယ်တွေရောလူကြီးရောလေဒီသချင်းလူရမ်းကြိုက်ကြတယ်ဘယ်သူဘယ်သူပြောတာလဲပေါ့အဲဥမာမေခွန်းပုံစံမျိုးလေးဖြစ်နေတယ်ဗျအဲ့တော့ကျွန်တော်လည်းကြိုက်သွားတော့ဒီချင်းလေးတော့ငါကောင်းတယ်လို့ပြေးလိုက်မယ်ဆိုတော့အဲ့လိုမျိုးလေးကျွန်တော်ပြေးပြသွားတယ်အဲ့တော့တိုက်တယ်လေတိုက်တယ်လေဖြစ်သွားတာပေါ့နော်ဟုတ်ကဲ့ပါကိုအဲ့ဒီဒုတိယမြောက်ပထမဦးဆုံးချစ်သူဆိုတော့တိုက်တယ်လေးရဲ့အတိတ်ပဲလေးကိုလည်းကိုနည်းနည်းတော့ပြောပြပေးပါဒုတိယမြောက်ပထမဆုံးချစ်သူကြတော့ကျွန်တော်ဟိုနည်းနည်းတချို့လေအဲ့လိုကြားနေတာနော်ဟာဟိုပြောကျင်တာလေဒုတိယမြောက်လေပြောပထမဆုံးချစ်သူစီတော့တိတ်မရှင်းနားဟိနည်းနည်းရှုပ်သွားဘာလို့လဲဒုတိယပထမဆုံးကကျွန်တော်ကအဲအဲ့မူးတုံကတူနာပြုတ်လေးပေါ့အဲ့ရေးရတဲ့အကြောင်းရင်းအရအဲ့တူနာပြုတ်လေးကျွန်တော်ကြိုက်တယ်ကြိုက်တော့ဟိုသူကတော့ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့ချစ်သူထားတဲ့အချိန်မှာသူကဒုတိယမြောက်တော့ဖြစ်တယ်ဒါပေမဲ့ပထမဆုံးတယောက်ထက်စားလို့ရှိရင်သူကျွန်တော်ပိုချစ်သွားအဲ့တော့သူကအချိန်ရေးတဲ့ကတော့ဒုတိယအချိန်ပေါ့ဗျာဒါပေမဲ့အချစ်ချစ်တာကတော့သူကပထမဆုံးချစ်သူအနေနဲ့ဖြစ်သွားတယ်အဲ့လိုကဒုတိယပထမဆုံးချစ်သူကျွန်တော်အဲ့လိုမျိုးလေးပေးရအဲ့လိုရိုးရှင်းတဲ့ဟာလေးကိုတစ်ခါကြီးလူရရနည်းနည်းလေးစိတ်ဝင်စားသွားတော့ဗောနော်ကျွန်တော်အဲ့လိုမျိုးလေးဖြစ်သွားတာဗျာဟုတ်နည်းနည်းခက်စမ်းတယ်ပြောโอเคပါကိုဒီခွေထဲမှာဆိုလို့ရှင်ရောအကိုဘလို့တချင်းအမျိုးအစားတွေအများဆုံးဆိုထားလဲကိုဒီခွေထဲမှာကျွန်တော်ကတော့ပေါ့ရက်လေးတွေပဲကျွန်တော်ဆိုထားတယ်ဗျာဘာပြောရလဲဆိုထားတယ်ဆလိုရက်လေးသွားတယ်ဟိုအဓိကတော့ဒီဟိုချိဆက်ပြီးတော့လောရမယ့်ဟာမျိုးဗောနော်အဲ့လိုမျိုးကျွန်တော်အသက်ကြီးလာရင်ကျွန်တော်ဆိုနိုင်မယ့် music type လေးပဲကျွန်တော်သွားတော့တယ်ဟိုအခုနောက်ပိုင်းဟိုရက်အကျန်းစားကြီးကျွန်တော်မဆိုတော့ဘူးလို့ကျွန်တော်အသက်လည်းကြီးလာဆိုတော့အနည်းဒီတော့နောက်ပိုင်းဟိုဘင်္ဂလီပြည်သက်တည်းရလေညားလာတယ်ညားလာတယ်တော့ဒီဟာလေးကိုပဲကျွန်တော်အနုရလေးနဲ့ပဲကျွန်တော်သွားရတယ်အချစ်ချင်းနဲ့သွားရတယ်အမုန်းချင်းသွားတာလူငယ်တိုက်လေးပဲဆန်ဆန်ပဲကျွန်တော်သွားရတယ်ဟုတ်ဟုတ်ကဲ့ပါကိုဒါဒီခွေအော်ဒီယိုခွေထွက်ပြီးသွားပြီဆိုလို့ရှင် VCD ရောအကိုအနေနဲ့ဘယ်လိုသွားဖို့ရှိလဲဟုတ် VCD ကတော့ကျွန်တော်ဘယ်လိုမှမခစ်ကနေနဲ့ကိုအဆန်နဲ့လောရမယ်ဆိုတော့တိတ်အဆင်မပြေသေးဘူးဗျအဲဆင်ပြီးတော့ Odyssey မှာကျွန်တော်လည်းနည်းနည်းကုံလာတယ်ဘာလဲဆိုချိန်ဆက်ပြီးတော့ကျွန်တော်ဟိုနည်းနည်းချိန်ဆက်လူလေးပေါ့နော်တိုင်ပင်မယ်ကျွန်တော်တငယ်ချင်းနေလေးတိုင်ပင်ဦးမယ်တိုင်ပင်ပြီးတော့မှအဲ့ဘလို့ကောင်းလို့ကျွန်တော်ဆက်ပြီးတော့စီမံရမလဲဘလို့ပရိသတ်ကျွန်တော်ခြားပြရမလဲဆိုတော့ကျွန်တော်စီစဉ်ပြီးလားဟောဟိုစီစဉ်ပြီးွားတဲ့အချိန်ကြာလို့တေးကြပရိသတ်လက်ထဲရအောင်ပြမယ်နေကြလို့ရှိရင်ကျွန်တော်အားလုံးကြောင်းညာွားမယ်အသေးစမ်းနေကျွန်တော်တည်ထွင်ပြီးတော့လောက်ွားမယ်အကုန်လုံးတော့ဒီချိန်မှာတော့ဘယ်တော့ထွက်မယ်ဆိုကျွန်တော်ပြောလို့တော့မရသေးဘူးပေါ့နော်ကိုယ်ပေးတဲ့ဂရီဖြစ်ပြီးတော့ပရိသတ်လက်ထဲမရအောင်ကျွန်တော်တို့အရန်ဟိုပေါ့ဟိုအားပေးရဂျုံမနဲ့ပဲဖြစ်သွားမှာဆိုလို့ဗျဟုတ်ဟုတ်ကဲ့ပါရှင်အကိုဒီအခွေမထွက်ခင်မှာအကိုအနေနဲ့ဘာလှူရှားမှုတွေအကိုလုပ်နေလဲအခွေမထွက်ခင်မှာကျွန်တော်အခုဒီပရိုက်တာနေပါเนาะကျွန်တော်ပရိုက်တာတွေလုပ်တယ်ပြီးတော့တငယ်ချင်းတွေကျွန်တော်ဖျားသွားတယ်ပြီးရင်အခု22ရက်နေ့ဆိုပြီးတော့နှလုံးသားပရိုက်တာအတင်းနှစ်ပတ်လေပေါ့เนาะနှစ်နှစ်ပြည့်နှစ်ပတ်လေရှိတယ်ရန်ကုန်စင်တာမှာကျွန်တော်တို့အဲလူမြောင်မောင်နှမကြီးနဲ့ပေါ့เนาะကျွန်တော်တချင်းတွေဆိုသွားမယ်လူတွေခံသွားမယ်ပြီးရင်အဲ့ရရတဲ့ပတ်စံကိုလည်းတို့မကွေးကိုလူဖို့ရှိတယ်ဗျဟုတ်အဲ့လိုမျိုးတွေအဓိကတော့ကျွန်တော်ပရိုက်တာလုပ်ကိုတော့ဒီပြောနော်ဗရိုက်တာနဲ့ပဲကျွန်တော်လိုက်ပြီးလုတ်ဖြစ်နေတယ်ဗျဟာကျွန်တော်ကတော့ဟိုအခွေထွက်ပြီးတော့ကျွန်တော်လာပြီး9ရက်နာရီရှိရင်လည်းကျွန်တော်ထပ်ပြီးဆိုသွားမယ်ရားတဲ့ပတ်စံနဲ့ကျွန်တော်ဟိုကနော်တဝက်လောက်ကိုလည်းကျွန်တော်ပြန်ပြီးတော့ဟိုအချိုးပြုတ်မဲ့ဟာမျိုးလည်းမျိုးကျွန်တော်ပြန်ပြီးတော့ထည့်သွားဖို့လည်းကျွန်တော်ရှေ့စဉ်သားပါဟုတ်ဟုတ်ကဲ့ပါအခုတကူတော်ကွေမထုတ်ခင်မှာအခုပထမဦးဆုံးအနေနဲ့ပေါ့နော်ဒီလို group တွေမှာအခုလိုက်ဆိုးပြစ်လာကိုပထမဆုံးအနေနဲ့ group တွေကတော့ကျွန်တော်ပထမကျွန်တော်ဆော့ဆော့လုတ်ချင်းပါနော်အဲ group ခွေထဲမှာကျွန်တော်ဆိုးပြစ်တယ်ဗျဟုတ်အဲဆိုးပြစ်ပြီးနောက်ပိုင်းကြာတော့မှကျွန်တော်တကူတော့လောက်ဖို့အတွက်ဆိုတော့ကျွန်တော်သတိနေစုပြီးတော့ကျွန်တော် live လုပ်ဖြစ်တယ်အခုဒီ job ထဲမှာတော့ဒီအခွေထွက်ပြီးမှပဲအဲပွဲကြီးဆိုမယ်ပြီးနောက် group ထဲမှာတကယ်ချင်းနေခေါ်လို့ရှိရင်လည်းဟုတ်အားပြည့်ပေးမယ်ပေါ့နော်အဲ့လိုလည်းကျွန်တော်စိတ်ကူတာတယ်ခင်ဟုတ်အခုပေါ့နော်အခုဒါပထမဦးဆုံးဒီတကူတော့ခွေထွက်တာဆိုတော့အခုအနေနဲ့ပေါ့နော်ဒါကိုဘယ်လောက်ထိအချိန်ယူလိုက်ရလဲအခုဘယ်လောက်ထိအောင်မှစူးစမ်းလိုက်ရလဲဘယ်လောက်ထိစူးစမ်းအချိန်ယူရဆိုလို့ရှိရင်တော့တော်တော်ကြီးပြောတချင်းတပုတ်ဆိုတစ်ခါကြီးရင်တစ်နှစ်လောက်ကြာတယ်ခင်တော့ကြာတော့ဒီမှာလုံးနေရင်တပတ်စတူဒီယိုသွားဖို့စတူဒီယိုကြီးပေါ့နော်အဆင်မပြေတာရှိတယ်အတီးလုံးအပ်ဖို့အတွက်အဆင်ပြေတာရှိတယ်အဲ့လိုမျိုးပေါ့နော်တချင်းတပုတ်တစ်ခါကြီးရရင်တော့မှဟိုတိတ်ကိုချစ်သူလိုပါအောင်ဆိုရင်တချင်းတပုတ်တည်းကိုပဲနှစ်နှစ်လောက်ကြာသွားရည်လေးရှိတယ်အဲ့လိုမျိုးကျွန်တော်အလုံးမားတဲ့ချိန်နေနဲ့လုံးတစ်ဖက်နဲ့ဆိုတော့တော်တော်ကြီးကြာသွားတာပေါ့နော်ဒီ music arrangement ဆိုလို့တချို့ဆိုလဲဟို3-4 လနောက်နဲ့ပြီးသွားတာလည်းရှိတယ်ဆိုတော့အများဆုံးကကျွန်တော်တချင်းတပုတ်ကအဲ့နှစ်နှစ်လောက်ကြာသွားရည်လေးရှိတယ်ဗျဟုတ်ချိန်ပြောင်းနေနေပြီးတော့ဟိုမလွယ်ဘူးပေါ့နော်ဟုတ်ကဲ့ပါကိုရေဟုတ်ပြီအဲ့ဒါဆိုလို့ရေအကိုဒီအခုထွက်မယ်ဒီလာထဲမှာထွက်တော့မယ်အကိုရေဒီတချင်းတွေတဲကအကိုကြိုက်တဲ့တချင်းတွေတစ်ပိုက်လောက်ကိုကိုစူပြလို့ရမှာလားအဲတချင်းတစ်ပိုက်ကကျွန်တော်တိုက်တဲ့တချင်းတွေတော့ကျွန်တော်စူပြအောင်ပါဒါပေမဲ့တချင်းကဆာသားကြီးပဲစူပြရတယ်နည်းတော့ဟို
တဲ့ညီတို့ခံပြီးနားတော့ပေါ့ဗျာဟိုမျိုးစစ်လေးမပါတော့လေးတဲ့မှာဒီလာထဲမှာထပ်တော့မှာဆိုပါလေဟုတ်ကဲ့ညာတော့ကျွန်တော်ပထမပိုင်လေးရောဆိုပြပါမှာဒါပထမပိုင်မှာကျွန်တော်ဒုတိယပိုင်လေးပို့ပြီးတော့ဒုတိယပိုင်စာသားကြပို့ပြီးတော့ပြိတက်ကိုလည်းထိမယ်ဆိုထင်တယ်ပေါ့နော်ပို့ရှင်းသွားတာပေါ့နော်ဒီတိုက်တဲလေးပြေးပြေးပါအကြောင်းအာကျွန်တော်၃လေးဟိုပေါ့၃လေးကျောင်းလောက်တော့ကျွန်တော်အစမ်းလေးဆိုပြပါဟုတ်အဲကျွန်တော်ချစ်သူမှုတော်ကသူနာပြုတ်လေးပါဖြူနဲ့ပြာယူနီဖောင်းကသူနဲ့ဆိုရန်လမှုတော်ကဆရာမလေးကျွန်တော်အရန်နေချစ်တဲ့ဗျာအာရမ်းလိုက်ပါတယ်ကိုကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါဒါဆိုလို့ရှိရင်အခုလက်တော်အကိုရဲ့လူပညာလှူရှားမှုတွေပြပြပေးပါအောင်လက်တော်ကတော့ကျွန်တော်အလုပ်လုပ်တယ်အခု Brighter ပေါ့နော်ခုနကကျွန်တော်ပြောလို့ Brighter လေးကျွန်တော်လိုက်လုပ်ပေးတယ်ပြီးတော့ကျွန်တော်တချင်းဆိုရရှိရင်တော့အဓိကအများကြီးအဲ့ဒါလေးဆိုတယ်နောက်ပြီးတော့ကျွန်တော်ဒီရှေ့ဆက်ပြီးတော့နော်တချင်းလည်းလုပ်ကိုရှိရနောက်အမှုပညာလှူရှားမှုအနေဖြင့်ကိုကျွန်တော်မွေးနေကြရင်လည်းကျွန်တော်ဟို Brighter အနေနဲ့ပေါ့နော်ဟိုအစီအစဉ်လေးတစ်ခုရှိတယ်ဗျပြိသက်တွေကျွန်တော်ညီကောင်မောင်မတွေရောပြိသက်တွေရောအားလုံးပေါ်တော့ပါဝင်ပြီးတော့လှူဒန်းကြမယ်အဲအဲ့လိုမျိုးပေါ့နော်ကျွန်တော်ပထမစီစဉ်သားတာတော့ကျွန်တော်ဆန်ပြုတ်တိုက်မယ်လို့ကျွန်တော်စဉ်းစားလာတယ်ဒါပေမဲ့နည်းနည်းရက်ကဝေးနေတော့ဘာမှပြောလို့မရသေးဘူးပြင်တယ်ဘယ်မှာလုံးမလဲပါလဲဆိုတာကျွန်တော်ထပ်ပြီးကြေညာပြောရမယ်ကျွန်တော်ပြောရမယ်ဟောအဟိုအမှုပညာတစ်ခုတည်းတွေမဟုတ်ပါဘူးကျွန်တော် Pride တွေလုပ်တယ်ဆိုပိတ်သက်တွေလည်းကျွန်တော်အမြဲဟိုပေါ့နော်ဟိုချစ်ခင်ရင်းနေကျွန်တော်ထပ်ရခြင်းတယ်ကျွန်တော်ထပ်ပြီးလည်းထပ်ကြိုးစားရမယ် NDB မထွက်ဖြစ်တော့မှနောက်ထပ် Audio CD ထွက်ဖြစ်အောင်ကျွန်တော်ထပ်ပြီးစူးစမ်းပါအောင်ပါခင်ဗျာဟုတ်ဟုတ်ကဲ့ပါအရှင်ဟုတ်ကဲ့ပါဒါဆိုလို့ရှင်အကိုရဲ့အိမ်မက်ဒေတာအကောင့်ထဲပေါ်လာနိုင်ပြီပေါ့ပထမဦးဆုံးတကူတော့ကိုထွက်ပြီဆိုတော့အကိုအနေနဲ့ PD လေးပြောပြပါအောင် PD မီဆိုတော့ဝမ်းသာပါလေဝမ်းသာပါဆိုတော့ကျွန်တော်ပင်မန်းရံဂျိုးလေကျွန်တော် net ဝါတယ်ပေါ့နော်ပင်မန်းဂျိုးရံ net ဝါတယ်အခုပြိသက်တွေလည်းကျွန်တော်ပို့ပြီးချစ်လာကြတယ်ကျွန်တော်အမှုပညာမောင်နှမတွေလည်းကျွန်တော်ကိုဟိုငွေကြေးထက်တကယ်ခင်မရင်းနေမှုနဲ့လာပြီးကူညီပေးကြတယ်ကျွန်တော်နားလည်ပေးရလူတွေလည်းပိုများလာတယ်တကယ်ပါတော့ကျွန်တော်တို့လုပ်တယ်ဆိုတာကျွန်တော်ကပီတီကိုပဲပို့ပြီးစိတ်ဝင်စားတယ်ဘာလို့ငွေကြေးဆိုတာအချိန်ကြီးကျွန်တော်တို့အတွက်ရှာလို့ရတယ်ကျွန်တော်ပိတ်သက်ရပြီးတယ်မေတ္တာတွေကကျွန်တော်တို့အတွက်ဟိုပို့ပြီးတော့ဗောနော်အေးမြတယ်အဲ့တော့ကျွန်တော်ရမ်းပျော်တယ်အဲ့တော့ကျွန်တော်စူးစမ်းခဲ့ရတဲ့နှစ်တွေဗောနော်ကျွန်တော်ကုန်ခဲ့ရတဲ့ငွေကြေးတွေအချိန်တွေအကုန်လုံးဟာပို့ပြီးအဓိပ္ပာယ်ရှိလာလို့ကျွန်တော်ခံစားရပါခင်ဗျာဟုတ်ဟုတ်ကဲ့ပါကိုကြီးဟုတ်ပါပြီရှင်ဒါဆိုလို့ရှင်ညီမတို့ရဲ့ MCN ပြိသက်တွေအခုအနေနဲ့ဘာတွေများထပ်ပြီးတော့အတည်ပြုခြင်းလေးရှင် MCN ပြိသက်ကိုကျွန်တော်ထပ်ပြီးသေးရကျွန်တော်နောက်ထပ်လူပညာလုပ်တွေဆက်လုပ်သွားမယ်ကျွန်တော်ဆက်ပြီးလည်းအများကြီးစူးစမ်းသွားအောင်မယ်ကျွန်တော်အသက်ရှင်နေသေးကျွန်တော်ကိုယ်စွမ်းဉာဏ်စွမ်းရှိသည်များကျွန်တော်ပြိတ္တာအမြဲတမ်းကျွန်တော်ဝိဆက်ဝဲကျွန်တော်နေတိုင်းအမြဲတမ်းစူးစမ်းနေပါတယ်လို့ကျွန်တော်ပြောချင်ပါတယ်များဟုတ်ဟုတ်ကဲ့ပါကိုကြီးဒါကျမတို့ရဲ့ MCN Wonder Data တွေအကုန်လုံးကအကိုရဲ့ဒီပထမဦးဆုံးထွက်ရှိမဲ့ဒီတကူတော်ကိုအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ရှင်ဟုတ်ကဲ့ဆင်းရဲအများကြီးတင်ပါခင်ဗျဒီ MCN TV မျိုးကဟို Wonder Data တွေအကုန်လုံးပဲအားလုံးလည်းအမြဲတမ်းအောင်မြင်ပါစေဒီထက်မကလည်းအဲပြိတ္တာဒီပို့ပြီးတော့ချစ်ခင်တဲ့အားပေးရတဲ့ TV News လေးဖြစ်ပါလိမ့်များဟုတ်ကဲ့ပါဟုတ်ကဲ့ပါများဟုတ်ဟုတ်ကဲ့ပါဒါတော့ MCN သတင်းဌာနအနေနဲ့တင်ဆက်ပေးနေတဲ့ question time အစီအစဉ်လေးပဲဖြစ်ပါတယ်ဒီအစီအစဉ်ကနေပြီးတော့ဒါတေးတန်ရှင်ဒါပထမဦးဆုံးတကူတော်ခွေဖြစ်ထွက်ရှိတော်မယ်တေးတန်ရှင်ဇွဲလေးကိုဒါဖိတ်ခေါ်ပြီးတော့တွေ့ဆုံမင်းမြတ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒါနောက်နေ့တွေမှာလည်းဘယ်ဥပညာရှင်တွေကိုဖိတ်ခေါ်ပြီးတော့ဒါတွေ့ဆုံမင်းမြတ်တင်ဆက်ပေးသွားအောင်မလဲဆိုတာစောင့်မျှော်ကြည့်ကြဖို့တိုက်တွန်းညီပါတယ်ရှင်ဒီကနေ့အတွက်အစီအစဉ်လေးကတော့ဒီလောက်ပါပဲရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်